ကျေးဇူးမှာ6ရက်ည9နာရီခွဲအချိန်မှာတော့16သင်းဆင့်ရှုံးထွက်ပွဲစဉ်တစ်ပွဲဖြစ်တဲ့မော်ရိုကိုနဲ့စပိန်တို့ရှင်ပြိုင်သွားကြမှာဖြစ်ပါတယ်။မော်ရိုကိုသင်းဟာအုပ်စုဆင့်မှာနာမည်ကြီးခရိုအေးရှား၊ဘယ်ဂျီယံတို့ကိုနောက်ောက်ချပြီးဒီဆင့်ကိုအုပ်စုပထမနဲ့ထပ်လက်တန်တန်တက်ရောက်ခဲ့တာပါ။အုပ်စုရင်းချစ်ပန်းအရမော်ရိုကိုသင်းဟာ short break လို့မရတဲ့အနေအထားမှာရှိပါတယ်။မော်ရိုကိုတို့ဒီဆင့်ဤတက်ရောက်လာတဲ့လမ်းကြောင်းတစ်လျှောက်မှာအားထားရတဲ့ချက်စီးတောင်ပံကစားသမားဇီယက်ရဲ့စွမ်းဆောင်ရည်ကအခန်းကဏ္ဍတစ်ခုမှာပါဝင်တာငြင်းလို့မရပါဘူး။ဒီဘွဲမှာဇီယက်ရဲ့ခြေစွမ်းကိုဆက်လက်စောင့်ကြည့်သွားမှာဖြစ်ပါတယ်။တစ်ဖက်ကလူငယ်အများစုနဲ့သွေးသစ်လောင်းထားတဲ့စပိန်တို့ကလည်းဂျပန်အသင်းကိုအံ့အားသင့်ပွဲရှုံးနေပြီးအုပ်စုဒုတိယနဲ့ရှုံးထွက်ဆင့်ကိုတက်ရောက်လာတာပါ။ကွင်းထဲမှာဂါဘီ၊ပက်ထရီတို့အထူးခြေစွမ်းပြနေသလိုတိုက်စစ်မှာလည်းမိုရာတာနဲ့ဖရန်တော်ရက်စ်တို့ကပုံစံကောင်းမှရှိနေပါတယ်။စပိန်တို့အနေနဲ့၎င်းတို့ပုံစံတိုင်းဘောလုံးပိုင်ဆိုင်မှုအတာနဲ့ကစားသွားမှာဖြစ်ပါတယ်။ဒါပေမဲ့မော်ရိုကိုရဲ့တံပြန်တိုက်စစ်ကိုလည်းစပိန်ခံစစ်သတိကြီးကြီးထားဖို့လိုပါတယ်။ကမ္ဘာဖူကီရီဘက်ကိုခြေအားခံကြည့်လိုက်ရမှာတော့စပိန်ကိုပါပါလေးအကျော်ပေးထားတာကိုတွေ့ရပါတယ်။ဖူကီရီကစပိန်တကိုးသွင်းရင်တဝက်နီးပါးပျော်ခွင့်ရပြီးနှစ်ကိုးသွင်းမှအပြည့်အဝပျော်ခွင့်ပြုထားတာပါ။ဟုတ်ကဲ့ကမ္ဘာဖူကီရီကိုခဏထားပြီးကမ္ဘာဖလားယာတကိုခံစားဖို့အတွက်ဆိုရင်စပိန်နွားရိုင်းတွေရဲ့ယုံအားကိုပဲယုံကြည်စွာအားပေးလိုက်တာကမှန်ကန်တဲ့ဆုံးဖြတ်ချက်တစ်ခုလို့သုံးသပ်လိုက်ရပါတယ်ခင်ဗျာ။ဟုတ်ကဲ့ဒီဇင်ဘာလ9ရက်နေ့မနက်တနားရီခွဲမှာတော့ဥရောပနှစ်သင်းဖြစ်တဲ့ပေါ်တူဂီနဲ့ဆွစ်ဇာလန်တို့ရှင်ပြိုင်သွားကြမှာပါပေါ်တူဂီတို့ဟာအုပ်စုတွဲမှာနှစ်ပွဲနိုင်တစ်ပွဲရှုံးခဲ့ပြီးအုပ်စုပုံနဲ့ဒီဆင့်ကိုတက်ရောက်လာခဲ့တာပါဒါပေမဲ့အုပ်စုပွဲစဉ်တွေမှာဂါနာနဲ့တောင်ကိုရီးယားလိုအသင်းမျိုးတွေကိုဂိုးတွေခွင့်ပြုပေးခဲ့ရတဲ့ PP နဲ့ Ruben Dias တို့ဦးဆောင်တဲ့ပေါ်တူဂီခံစစ်ကဒီပွဲမှာစိုးရင်စရာအနေထားမှာရှိနေပါတယ်ပေါ်တူဂီမှာအဓိကကစားသမားစီရိုနာဒိုပုံမှန်ခြေစွမ်းအောင်ရောင်းနေပေမဲ့မန်ယူကွင်းလယ်လူဘရူနိုဖာနန်ဒက်နဲ့ AC မီလန်တိုက်စစ်မှုရာဖေးလီယိုတို့ကအထူးခြေစွမ်းပြနေတာကိုတွေ့ရပါတယ်။တစ်ဖက်ကဆွစ်ဇာလန်တို့ကလည်းအုပ်စုတွင်ပွဲစဉ်တွေမှာဆာဗီးယားနဲ့ကင်မရွန်းကိုခြေစွမ်းအသားနဲ့ကစားနိုင်ပြီးအုပ်စုတွင်ဘရာဇီးကိုတကိုးနဲ့ကတ်ရှုံးခဲ့တာပါ။ဒီမှတ်တမ်းကဆွစ်တို့ကိုအထင်ကြီးဖို့လုံလောက်ခဲ့ပါတယ်။ဆွစ်တို့အနေနဲ့ဒီပွဲမှာရှက်ဂီရီ၊အာဆနယ်ကွင်းလယ်လူရှာကာတို့ဦးဆောင်ပွဲထွက်လာဖို့ရှိပါတယ်။ကမ္ဘာပုဂီတွေဘက်ကတစ်ချက်လက်ကြည့်ရင်တော့ပေါ်တူဂီတို့တကိုးသွင်းရင်90ရာခိုင်နှုန်းထိပျော်ခွင့်ရဖို့အတွက်ဖန်တီးထားတာတွေ့ရပါတယ်။ဒီနှစ်သင်းထိပ်တိုက်တွေ့ဆုံမှုကိုပြန်ကြည့်ရမယ်ဆိုရင်ဆွစ်တို့အားပေါ်တူဂီကိုအကြိမ်ကြိမ်ဒုက္ခပေးခဲ့တဲ့မှတ်တမ်းကိုတွေ့ရမှာပါ။ဒီနှစ်ကမ္ဘာဖလားမှာမာကျောတဲ့ကစားဟန်နဲ့ပုံစံကောင်းတွေပြသနိုင်တဲ့ဆွစ်တို့ဟာပေါ်တူဂီရဲ့ကမ္ဘာဖလားခီးလမ်းမှာဆူညောက်တစ်ခုဖြစ်လာနိုင်ပါတယ်။ဒါကြောင့်ပေါ်တူဂီတို့နိုင်မယ်ဆိုရင်တော့ကိုပြတ်မဲ့ခက်ခဲမဲ့ပွဲမှုဒီနှစ်သင်းစလုံးကိုမျက်မျက်တတအားပေးရင်ကိုနေနိုင်မဲ့ပွဲလို့ခမန်းသုံးသပ်ပေးလိုက်ရပါတယ်ခင်ဗျာ။ဟုတ်ကဲ့အခုခမန်းသုံးသပ်ပေးလိုက်တဲ့16သင်းစင်ရှုံးထွက်ပွဲစဉ်2ပွဲနဲ့ကမ္ဘာဖလားညချမ်းကိုစည်ရေးချမ်းသာစွာဖျက်ဆီးနိုင်ဖို့ဆိုရင်တော့စပိန်နိုင်ငံတွေကိုရေယုံကြီးကြီးအားပေးလိုက်တာကအကောင်းဆုံးရွေးချယ်မှုလို့ခမန်းသုံးသပ်လိုက်ရပါတယ်ခင်ဗျာ။